ရေဒီယိုအန်ယူဂျီသတင်းစင်များမင်္ဂလာပါခင်ဗျာကိုချင်အစပြီ2024ခုနှစ်ဩဂုတ်လ23ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်လိုင်းကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ်စီးရီးသတင်းကတော့အင်ဒိုပင်လယ်ဘူးနဲ့ထီးချိုင်မှာရှိတဲ့စစ်ကမ်းတွေကို KIA ဦးဆောင်တဲ့ပူးပေါင်းတပ်တွေထိုးစစ်ဆင်တဲ့သတင်းပဲဖြစ်ပါတယ်စကိုင်းတိုင်းထဲမှာရှိတဲ့အင်ဒိုပင်လယ်ဘူးနဲ့ထီးချိုင်မြို့မှာတပ်ဆွဲနေတဲ့စစ်ကောင်စီတပ်တွေကို KIA ဦးဆောင်တဲ့ပူးပေါင်းတပ်တွေထိုးစစ်ဆင်တိုက်ခိုက်နေရမှာစစ်ကောင်စီဘက်ကလည်းလေးချောင်းကနေခုခံကာကွယ်နေတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA သတင်းပြန်ကြားရေးဌာနကပြောပါလေ KIA ရဲ့နောက်ပိုင်းတိုင်းအမှတ်8တပ်မဟာနဲ့ PDF ပူးပေါင်းတပ်ဖွဲ့တွေဟာပင်လယ်ဘူးမြို့မှာတက်ဆွဲနေတဲ့စစ်ကောင်စီတပ်စခန်းကိုဩဂုတ်လ22ရက်နေ့မနက်ကစတင်ထိုးစစ်ဆင်လျက်ရှိရမှာစစ်ကောင်စီကတိုက်လေရင်တွေဝိုက်တွဲလေရင်တွေအသုံးပြုပြီးဘုံကျဲတိုက်ခိုက်ကာခုခံနေတယ်လို့ဆိုပါလေစစ်ကောင်စီဘက်ကအခုလိုလေကြောင်းကနေရန်တမ်းပစ်ကတ်ခဲ့တာကြောင့်မိသူလူတို့နေထိုင်ရာအိမ်တွေထိခိုက်ပျက်စီးခဲ့တဲ့ပြင်ထိခိုက်ဒဏ်ရာရသူတွေလည်းရှိတယ်လို့ပြောပေမဲ့ထိခိုက်မှုအရေအတွက်ကိုတော့ဖော်ပြမထားပါဘူး KIA ဦးဆောင်တဲ့ပူးပေါင်းတပ်တွေဟာပြီးခဲ့တဲ့အပတ်ကစပြီးအင်ဒိုပင်လယ်ဘူးနဘာထီးချိုင်စတဲ့မြို့တွေမှာရှိတဲ့စစ်စခန်းတွေကိုထိုးစစ်ဆင်နေတာလို့သိရပါတယ်။ဩဂုတ်လ22ရက်ကဆိုရင်ထီးချိုင်မှာရှိတဲ့မြတောင်စစ်ကောင်စီဗျူဟာဂုံးစခန်းသိမ်းတိုက်ပွဲဟာပြင်းထန်ခဲ့တယ်လို့စီးရီးသတင်းရင်းမြစ်တွေကပြောပါတယ်။ KIA, EBSDF နဲ့ KBDF တို့ပါဝင်တဲ့ပူးပေါင်းတပ်တွေဟာဩဂုတ်လ22ရက်မှာစစ်ကောင်စီရဲ့ကာကင်းစခန်း3ခုကိုသိမ်းပိုင်နိုင်ခဲ့တဲ့အတွက်ဩဂုတ်လ22ရက်ညမှာမြတောင်မှာရှိတဲ့စစ်စခန်းအလုံးကိုသိမ်းပိုင်နိုင်ခဲ့ပြီးစစ်တုံးမှန်တွေဖမ်းဆီးရရှိခဲ့တယ်လို့ဆိုပါလေဒီကြိုင်မျိုးအတွက်အဓိကခန်းစစ်စခန်းဖြစ်တဲ့မြတောင်ရွာကစစ်ကောင်စီဗျူဟာကုန်းဟာခန်းစစ်အခိုင်အမာတည်ဆောက်ပြီးခုခံနေတာလို့သိရပါတယ် KIA ဟာတပေချင်းမြို့နယ်စစ်စင်ရေးမှာပါဝင်တိုက်ခိုက်နေတယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွင်းကလည်းမိုးမောင်းမြို့နယ်မှာရှိတဲ့ခမာရ439စစ်ကောင်စီစခန်းကိုသိမ်းပိုက်ခါအမှတ်27စစ်စင်ကုကဲမှုဌာနချုပ်ခြေဆက်ရာဗမော်မြို့ကိုဖိအားပေးထားနိုင်တဲ့အထိစစ်ရေးအောင်မြင်မှုတွေရရှိထားပါတယ်ခင်ဗျာကိုတကလူငယ်တွေနဲ့ PDF တက်မတော့အားပိုကောင်းအောင်လှုပ်ဆောင်နေတယ်လို့တောင်ပိုင်းစစ်ဒေသဒုစစ်ဒေသမှုပြောကြားတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။စစ်ကောင်စီကိုစန့်ကျင်တဲ့လူငယ်များစွာရောက်ရှိလာတဲ့အတွက်လူငယ်တွေနဲ့ PDF တက်မတော့အားပိုကောင်းအောင်လှုပ်ဆောင်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတက်မတော့ PDF တောင်ပိုင်းစစ်ဒေသဒုစစ်ဒေသမှုရဲဘော်စောရှာကပြောပါတယ်။စစ်ကောင်စီရဲ့အာမစစ်ကြွပြုမှုကိုစန့်ကျင်တဲ့လူငယ်တွေဟာကျွန်တော်တို့တောင်ပိုင်းစစ်ဒေသကိုလည်းထောင်နဲ့ချီပြီးရောက်ရှိလာခဲ့တာဖြစ်ပါတယ်။အခု2024ခုနှစ်အတွင်းမှာဆိုရင်တောင်ပိုင်းရဲ့စစ်ဒေသကွယ်3ခုစလုံးမှာအခြေခံစစ်ပညာသင်တန်းများ NCO သင်တန်းများအထူးတိုက်ခိုက်ရေးနဲ့ကွန်မန်ဒိုသင်တန်းများဇက်တိုက်စီစဉ်ပြီး PDF တပ်မတော်အားကောင်းတပ်ကောင်းအောင်ဆောင်ရွက်နေပါတယ်လို့ဆိုပါတယ်ပြည်သူ့ကာကွယ်တပ်မတော် PDF တောင်ပိုင်းစစ်ဒေသဒုစစ်ဒေသမှုရဲဘော်စောရှာရဲ့ပြောဆိုချက်ကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာန MOD မှလည်းဒီနေ့ဩဂုတ်လ23ရက်မှာဖော်ပြထားပါတယ်တောင်ပိုင်းစစ်ဒေသနေပြည်တော်မှာစစ်ကောင်စီကိုတိုက်ခိုက်နေတဲ့တိုက်ပွဲတွေဆင်နွှဲလျက်ရှိရမှာဇူလိုင်လအတွင်းကစစ်ကောင်စီနဲ့ထိတွေ့တိုက်ပွဲအကြိမ်ပေါင်း90ကျော်ရှိခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်များစွာထိခိုက်သေဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာအခုဆက်လက်ပြီးကြိုက်ထုံမှာအကြမ်းဖက်စစ်တပ်ရဲ့စီးနင်းတိုက်ခိုက်မှုကြောင့်တော်လိုင်းရဲဘော်2ဦးနဲ့သတင်းသမား2ဦးသေဆုံးရတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်မုံမြင့်နယ်ကြိုက်ထုံမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့စီးနင်းတိုက်ခိုက်တာကိုခံလိုက်ရတဲ့အတွက်တော်လိုင်းရဲဘော်2ဦးနဲ့သတင်းသမား2ဦးသေဆုံးသွားတယ်လို့ကြိုက်ထုံတော်လိုင်းအင်အားစုကထုတ်ပြန်ပါတယ်။ကြိုက်ထုံမြို့နယ်လဲကူလန်ကျေးရွာအုပ်စုလက်ပြကျေးရွာမှာရှိတဲ့သတင်းသမားကိုထက်မြက်ရဲ့နေအိမ်ကိုအကြမ်းဖက်စစ်ကောင်စီကဩဂုတ်လ22ရက်နေ့မနက်9နာရီခန့်အချိန်မှာစီးနင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်။အခုလိုစီးနင်းတိုက်ခိုက်ခံရတဲ့အတွက်ရဲဘော်အဝင်းနဲ့ရဲဘော်ကျင်းဝတ်တို့ကြာဆုံးခဲ့ရပြီးတဦးကတော့ထွက်ပြေးလွတ်မြောက်ခဲ့တယ်လို့အသိပေးထားပါတယ်။သတင်းသမားတွေဖြစ်တဲ့ကိုထက်မြက်နဲ့ဝင်းထွတ်ဦးဆိုသူတို့ဟာလည်းအကြမ်းဖက်စစ်ကောင်စီရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရတယ်လို့သိရပါတယ်။အခုလိုတော်လိုင်းရဲဘော်2ဦးကြာဆုံးခဲ့ရမှုအတွက်မှတ်တမ်းတင်ထားပြီးဩဂုတ်လ22ရက်မှာအမိန့်ပြန်တမ်းထုတ်ပြန်ထားပါတယ်။ကြိုက်ထုတော်လိုင်းအင်အားစုကရဲဘော်2ဦးကြာဆုံးခဲ့မှုနဲ့သတင်းသမား2ဦးဖမ်းဆီးတပ်ဖြတ်ခံရမှုတွေအတွက်စစ်ကောင်စီအနေနဲ့အပြည့်အဝတောင်းဝန်ယူရမှာဖြစ်တယ်လို့ကြိုက်ထုတော်လိုင်းအင်အားစုကအသိပေးထားပါလိမ့်ခင်ဗျာ။အခုတကားတရားခံပြူရဘတ်ထွက်ပြေးသွားတဲ့စစ်ကြောင်းကဘုံမှုပါဝင်စစ်သား5ဦးထပ်မံတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မကွေးတိုင်းမြိုင်မြို့နယ်ကိုင်းတော်မရွာအရှိဘတ်ရွာသက်ရွာဘုံကြီးကျောင်းမှာအခြေချနေတဲ့စစ်ကြောင်းကအထိနာသွားတဲ့စစ်ကောင်စီတပ်ဖွဲ့ဟာဒီနေ့ဩဂုတ်လ23ရက်မှာတရားခံပြူရဘတ်ကိုစုတ်ခွာထွက်ပြေးသွားခဲ့ရမှာစစ်တပ်ဘုံမှုပါဝင်စစ်သား5ဦးအလောင်းနဲ့လက်နက်ကြီးအချို့ထပ်မံသိမ်းဆည်းရရှိခဲ့တယ်လို့
တိုက်ပွဲဝင်တော်လှန်အင်အားစုတွေကပြောပါတယ်ဩဂလ21ရက်နေ့မနက်6နာရီအချိန်ကကိုင်းတော်မှာကြေးရွာရှိဘက်မှာရှိတဲ့ရွာသစ်ဘုံကြီးကျောင်းကနေထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတော်လှန်မာမိတ်တပ်ဖွဲ့တွေကခြေမုံတိုက်ခိုက်ခဲ့တာဖြစ်ပါတယ်မနက်6နာရီကနေညနေ4နာရီထိကြာမြင့်ခဲ့တဲ့အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်သား12ဦးသေဆုံးခဲ့ပြီးဒုတက်ကျ2ဦးနဲ့တပ်သား3ဦးကိုစစ်သုံးပန်းအဖြစ်ဖမ်းဆီးရရှိကလက်နက်ကြီးလက်နက်ငယ်မျိုးစုံ19လက်နဲ့ခဲယမ်းမျိုးစုံများစွာသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်။တည်ဆုံးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ဗိုလ်မှူးအပါအဝင်စစ်သားတွေကိုကာကွယ်ရေးဖွဲ့တွေကကောင်းမွန်စွာကြိုပေးခဲ့တယ်လို့လည်းအသိပေးထားပါတယ်။ဒီကနေ့ဩဂုတ်လ23ရက်မနက်4နာရီခွဲကချိန်မှာအထိနာသွားတဲ့အဲ့ဒီစစ်ကြောင်းဟာတရက်ကံပြူစောတီကြေးရွာဘက်စုတ်ခွာထွက်ပြေးသွားခဲ့ရမှာတက်ချက်ကြီးခင်မောင်းလင်းဗိုလ်မှူးမင်းသိန်းကျော်တပ်သားရဲရင်သွေးနဲ့အမြင်မသိရသေးတဲ့တပ်သား2ဦးအလောင်းနဲ့87မမအဖူး40မမအဖူး RPG အဖူးနဲ့စစ်သုံးဆောင်များထပ်မံသိမ်းဆည်းရရှိခဲ့တာလို့တော်လိုင်းတပ်ဖွဲ့တွေကထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က၄ကြောင်းတိုက်ခတ်မှုဖြင့် Jet Fighter နဲ့2ကြိမ် MI-35 တစ်ကြိမ်တိုက်ခတ်ခဲ့ပြီးစစ်ရေးပြင်းထန်တဲ့မသက်ဆိုင်တဲ့ပြည်မဲ့ပြည်သူတွေနေထိုင်ရာနေရာတွေကိုအဓိကထားတိုက်ခတ်ခဲ့တဲ့အတွက်ပြည်သူပိုင်အိမ်ထိခိုက်ပျက်စီးဆုံးရှုံးခဲ့ရတယ်လို့ပြောပါတယ်။တိုက်ပွဲအတွင်းဖမ်းဆီးရမိခဲ့တဲ့စစ်သုံးဘက်တွေကိုလူသားချင်းစာနာမှုစစ်သုံးဘက်ဥပဒေတွေနဲ့အညီကောင်းမွန်စွာထိန်းသိမ်းထားတာကြောင့်တရားခံပြည်စိုးတီကျေးရွာတွင်မှာကြေးရွာနဲ့ပခုတ်ကူမြို့နယ်မှာရှိတဲ့စစ်ကောင်စီထိုင်ချနေရာတွေကစစ်ကောင်စီတပ်ဖွဲ့အနေနဲ့လက်နက်ချလင်းဝင်ကြဖို့တိုက်တွန်းထားပြီးမပူးပေါင်းဘူးဆိုရင်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ပွဲတွေကိုပခုတ်ကူတပ်ပေါင်းစုတွေဖြစ်တဲ့ Earthquake PPDF, Yant Force UG, Hunter PKU, Turin TR, Justice Revolution Force, ပခုတ်ကူ Ranger, Black Chief, ပခုတ်ကူ Underground,ရွှေညာမြေပခုတ်ကူခိုင်တရင်2 6 9အညာမြေတပ်ပေါင်းစုဝင်းပလီပျောက်ကြားတပ်ဖွဲ့ညာရင်ပကဖနဲ့ညာရင်ပကဖတရင်တို့ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါလေခင်ဗျာခုဆက်လက်ပြီးတော့ကာလရ32တရင်ကတပ်သားတူလန်ဒန်ခရဲနဲ့တူ KNU 10လာရောက်ပူးပေါင်းခဲ့တဲ့တရင်ကိုလည်းတင်ဆက်ပေးကြပါမယ်ဂိမ်းပင်းနဲ့ကြိုင်းစိတ်ကြီးမျိုးအခြေဆိုင်စစ်ကောင်စီလက်အောက်ခံကာလရ32တရင်ကတပ်သားတူလန်ဒန်ခရဲများနဲ့တူလာရောက်ပူးပေါင်းတယ်လို့ KNU ကဒီနေ့ဩဂုတ်လ23ရက်မှာထုတ်ပြန်ပါတယ်။အသက်22နှစ်အရွယ်ရှိတဲ့တပ်သားဇင်မင်းအောင်ဟာလက်နက်ခဲယမ်းတွေနဲ့တူ KNU တပ်မဟာ6 KNLA တရင်18ထံဩဂုတ်လ19ရက်နေ့မှာလာရောက်ပူးပေါင်းခဲ့တာလို့ဆိုပါတယ်။တပ်သားဇင်မင်းအောင်ဟာ၎င်းနဲ့တူ MA1 တလက်ဂျီပေါင်း10ခု G206 တောင်းဤနာကတလုံးနဲ့ equipment တစ်စုံယူဆောင်လာခဲ့တယ်လို့အသိပေးထားပါတယ်။ KNLA တရင်18ထံမှာလက်နက်ချခဲ့တဲ့တပ်သားဇင်မင်းအောင်ဟာတော်လိုင်းပူးပေါင်းတပ်ဖွဲ့တွေနဲ့တူစစ်ကောင်စီတပ်တွေကိုကျန်လေတော်လန်တိုက်ခိုက်မှာဖြစ်တဲ့အတွက်အဆိုပါတသားကို KNU ဒူပလာယာခရိုင် KNLA တပ်မဟာ6ကသတ်မှတ်ထားတဲ့ထောက်ပံ့မှုပမာဏအတိုင်းထောက်ပံ့ကူညီပေးခဲ့ပြီး၎င်းရဲ့ဘဝရှိအတွက်လည်းစီစဉ်ပေးထားတယ်လို့သိရပါပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောက်ကိုခန့်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ